တဲ့ဘာလာအတွင်းပြပသူစံစကွဲမက်ထရစ်တန်ချိန်9000ကျော်တင်ပို့ခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့စက်တင်ဘာလအတွင်းမှာပြပကိုစံတဲ့စကွဲတင်ပို့မှုဟာမက်ထရစ်တန်ချိန်9000ကျော်တင်ပို့ခဲ့ပြီးဩဂုတ်လထက်တင်ပို့မှုရောကြခဲ့တယ်လို့မြန်မာနိုင်ငံစံတဘာအဖွဲ့ချုပ်ကနေသိရပါတယ်။ပြည်တွင်းမှာစိုက်ပျိုးထုတ်လုပ်တဲ့စံတဲ့စကွဲတွေကိုနေ့စဉ်နဲ့ပင်လယ်ရ
2021မက်ထရစ်တန်နဲ့စကွဲ63220မက်ထရစ်တန်တင်ပို့ခဲ့ခြင်းဖြစ်ပါတယ်။တင်ပို့မှုမှာပင်လယ်ရေကြောင်းကနေ41856မက်ထရစ်တန်နဲ့နယ်စပ်လမ်းကြောင်းကနေ91935မက်ထရစ်တန်ပါဝင်ပြီးတရုတ်နိုင်ငံကို96648တန်၊ဘယ်ဂျီယံနိုင်ငံကိုမက်ထရစ်တန်ချိန်2000၊နယ်သာလန်နိုင်ငံကိုတန်ချိန်1000အဆရှိတဲ့နိုင်ငံတွေကိုတင်ပို့ခဲ့တာဖြစ်ပါတယ်။ဒါအပြင်ဘန်နာနစ်ဝက်6လအတွင်းမှာလေယာထွက်ကုန်တင်ပို့မှုကနေအမေရိကန်ဒေါ်လာ 1.8 ဘီလီယံရရှိခဲ့ပေမဲ့အဓိကပို့ကုန်အမဲဖြစ်တဲ့စံတင်ပို့မှုကပို့ကုန်ရငွေစုစုပေါင်းရဲ့ထောက်ဝက်ပင်မရှိခဲ့ပဲကန်ဒေါ်လာ339တန်ပို့တာတင်ပို့နိုင်ခဲ့တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့တရားဝင်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။